၂၀၂၇ခုနှစ်ညွေရတီကာလမှဓာအားစနစ်အတွင်လျှက်စစ်ဓာအားလ lower ချမှာတုန်လှုပ်နိုင်မှုချက်၃၀မဂ္ဂဝတ်ခန့်ထက်မှန်လို့အမေလို့ခံမှန်းထားကြောင်းလျှက်စစ်နေစွန့်ဝင်ဝင်ကြီးဌာနမှပြည်တော်စုဝင်ကြီးဥဖေစင်းထုံးကပြည်သူ့လွှတ်တော်မှာရှင်းလင်းပြောကြားခဲ့ပါရ စက်တင်ဘာလ၂ရက်ကပြုတ်လို့တဲ့ပြည်သူ့လွတ်တော်စည်းဝေးမှာရန်ကုန်တိုင်းဒေသကြီးကြောက်တရာမြို့နယ်ဏနေမှာလွတ်တော်ကိုယ်စားလှယ်ဦးနေမျိုးထက်ရဲ့၂၀၁၉ခုနှစ်ညွေရတီကာလမှာမြန်မာနိုင်ငံအတွင်လျှက်စစ်တရားပြချက်မှုရှိစေရန်နဲ့လျှက်စစ်တရားလုံလောက်စွာရရှိနိုင်၏အတွားတပ်ဆိုင်ရာဝန်ကြီးဌာနမှမြေကဲ့သို့စီစဉ်ဆောင်ရွက်ထားသည်ကိုသိရှိလိုကြောင်းမေးမြန်းခဲ့ခြင်းကိုပြည်အားစုဝန်ကြီးဦးဖေစင်ထွန်းကထက်အသိပြကြားခဲ့တာဖြစ်ပါတယ်၂၀၁၉ခုနှစ်ညွေရတီကာလမှာ သာဓုဝစ္စကိုပြည့်မီစွာဖြစ်ရှိပြီးနေရနိုင်ငံတိုင်းပြည်ကဆိတ်မှတ်နေသမှာသစ္စာအမိကောဘောလုံးကြတာပြည့်စုံပြီအဆင့်ကိုတာဝစ္စလေးစံကောရအောင်နဲ့ဒီကြတိတွေပုဂ္ဂိကပိုင်းကိုက်ပြပြီးဒါပြည့်စုံစေမဲ့ဒုညံကောဘတ်ကောဆွဲရရှိရတဘာဝတခုရှင်ဒါထုတ်လည်းနေတယ်မှာစုစုပေါင်း၁၀စင်ရတော့ဆယ်စင်ကောဝတ်တုတ္တရဖြစ်ပါလေ။ဒါဖြင့်သစင်ရလေးစံကောရှိမေတ္တာရရှိစေမဲ့

လ ्यास နေစွန့်ဝင်ဝင်ကြီးဌာနမှဓာအားလုံလောက်စွာဖြန့်ဖြူးနိုင်ရန်အတွက်ရေအားတဘာဝတံငွေစွန့်ပြစ်အပူသုံးပိုင်းလာနှင့်ရေနှွေးငွေ3ဌာအားပေးဆက်ယုံများမှစုစုပေါင်း2943မဂါဝက်ထုတ်လုတ်ပေးလျက်ရှိပြီး2019ခုနှစ်နွေရာသီကာလမှဓာအားစနစ်အတွင်ညစ်စစ်ဓာအားလိုအပ်ချက်မှထုတ်လုံနိုင်မှုထက်300မဂါဝက်ခန့်ထပ်မံလိုအပ်မယ်လို့ခန့်မှန်းထားတယ်လို့ဆိုပါရယ်။ ၂၀၁၅ခုနှစ်နှွောတီကာလမှာမြန်မာနိုင်ငံအတွင်လျှပ်စစ်ဓာတ်ပြတ်တာမှုများရှိစေရန်လျှပ်စစ်ဓာတ်လုံလောက်စွာရရှိနိုင်ရန်စစ်စစ်ပေါင်းတက်ဆင်အင်းအောင်390မကဝက်တိုးတက်ရရှိရန်စီမံဆောင်ရွက်ထားကြောင်းလျှပ်စစ်ဓာတ်ပြတ်တာမှုရောနေရည်အကြားသက်ဆိုင်ရာတိုင်းဌာကြီးပြည်နယ်များအလိုက်ရှုပ်ထွေး service ဂျိုးများရှင်းလင်းခြင်းဟောင်းနှင်းနေတဲ့ service ဂျိုးများလဲလှယ်ခြင်းဝင်းအားပုံနေတဲ့ transformer များလဲလှယ်တက်ဆင်ခြင်းစတာတွေကိုဆောင်ရွက်လျက်ရှိကြောင်းလျှပ်စစ်နဲ့စွမ်းအင်ဝန်ကြီးဌာနမှာ ဝင်းကြီးဦးဖေစင်ထွန်းကလှည့်တော်မှာပြောကြားခဲ့တာဖြစ်ပါတယ်